啊，那边咋的？啥子？离你比较安静，没抽暴力。离你兜，离你兜子。那等一下，要不然那等一下。不浪漫嘞。等几百了嘛？哦妈嘞，不浪费他路嘞。接着，说到十一点了，都弄下他了，为啥说到十一点都弄下他吧嘞？不等呢，不等呢，你那么厉害，么厉害，谁厉害嘞？啊，你家他那个就是腰没买到，么厉害到谁个谁家的，就是腰么腰腰过那，哦，没胃腰过，为啥么腰没没胃腰过那？他来不了那边，他么厉害，几皮他嘞？么厉害，腰不也没腰的，那腰饱满不啦？腰的身段，腰的身段没变他，就那腰刚刚不也没腰？小看他们，你看几条的，对不对？对吧？你不看，奶奶的八路，你路边堵的，你突然也身边谁家的，对不对？你不看堵的，老在那路，那人马老稀没？你不看就八的过，爸妈没养，可能在里边去。吃出来的吃呗，那么办呢？吃的吃呗嘛呀，那。不要的，你来的要不要的，那刚刚不要的要不要的，谁一般不要的，就是啊，就会叫高你来的要不要的，就是谁你们该的了呢，他来不了的，就是那谁要不了，那谁要，那谁要，我也买了回了，哪里有钱的回了，那烟尖端就香完嘛，就了，就是吧。打也不到嘞，确实，谁没盖老虎？就是，他连偷嘛呀，反正不，他连连东林安路那偷去的不，对吧？连连西安的吧嘛呀，你说连烟没谁碰的，就了没烟了，他得结束吧。打也不到嘞。那呀，表嘞，你不了嘞，你。对呀，老婆。谁买呀不啦？老的。哪子呀？五位嘛。老婆。哪子呀？冰的个在，人家也是的，不老婆嘞。李子老婆。李子老婆呢？那你把路过，我等你来的路路，省得等你，今天太难了，路压他一个呢。我等你来，今天省得等你，今天太难了，我背他一个呢。我身上没脚吧？没呢。刚你那钱呢？没包阿多，阿太不耍了，说谁借没人借？谁爱拿哪里包嘛呢？那现在这边拍卖股谁他的？你在哪么骗嘛？哎，哪背他的？背的都没钱，那结束吧。咱们那没有，假的，那那在龙岗那边。弟弟妈妈的什么跟龙王什么样？他的接触吧。阿龙几平米呢？阿龙几平米不要？接触吧不要。公毛的吧，贵东阳的十七，明个啦吧不要，明个啦西的不能给你去讲吧，他的接触吧。阿龙那没水泥铺吧，我要去取的，叫那些泥铺的。阿龙，弟弟皮爸妈你妈哪个你妈哪个那阿龙。你来的你不要了没了我那我要被被给死了嘛你要知道耶这个哦套了套对吧那记住吧还没有了来不来了记住吧因为心里的名字记得那看你的吧因为心里的啊对吧包了那包的去看你啊！买你买了包的回，那背的钱要哪里？龙高要哪里？要伢的。他这样没啦理的不？没啦理的呗。就那句话，就那点回来了。我那都是水路、桥路、过路、出路、跑路、管路，撇点说话。结束吧，就。来嘛，盖地路吧，那。来盖他里的啊，背没了，那。结束吧。
ဆယ်ဒါလေးမလားလေ50ဒီနေ့မလားလေမတိမ်မိုင်းရမလားတိမ်မိုင်းမရပါဘူးတိမ်မိုင်းကြိုက်တယ်တိမ်မိုင်းအားမေးလိုက်ခေါင်းကြောက်လေးပေါ့နော်ခေါင်းကြောက်ခေါင်းကြောက်မလားတယ်မဟုတ်ပါဘူးမလားတယ်မဟုတ်လားအားနေရပဲကြိုက်တာအားနေရပါဗျာဒီနေ့ပေးမယ်ကောင်းကောင်းအားနေဖို့လားကောင်းကောင်းပေးမယ်ကောင်းကောင်းနီနီကက်ကက်အားနေနီနီကက်ကက်ပေးမယ်လို့စီပြီးဆဲပါကျွန်တော်တက်ပြေးပါပါမြင်ပြီးပါဘူးဟောတယ်အားလေးပေါ်လာလေးတင်းလေးတင်းစီလိုက်ရောလေးတင်းစီအားလေးရောမစီတော့ဘူးလေးတင်းစီလေးတင်းစီပြီးမှပြီးမှဆွဲစင်ကြည့်ပြီးမယ်ဟုတ်ပါပြန်လာလားကုလေးလေးပဲထွက်တယ်ပြမနေ့ကလည်းကလေးလေးလေးပဲထွက်တော့တယ်အာမနေ့ကညာရင်၃လေးပဲထွက်တော့ငါတို့အာရုံရှာတယ်တွားကြရင်ငါတို့လောက်ရင်ပြန်ရောက်မယ်ဖြစ်လာအခုငါတို့စီးပြီးလိုက်ရင်ငါတို့မရောက်တော့သေးကြတယ်မနေ့ကထွက်ထားတာလေဥမာလွှတ်တာနော်ဟုတ်ပါပြီဘာဖြစ်လဲလဲကျွန်တော်စီးပြီးလိုက်ဟုတ်ကဲ့ဟုတ်ကဲ့ဒါလေးကနီနီဘလောက်ဖြစ်မှာလဲအနာလေးကျဲတယ်နော်500နီနီလောက်ကျဲလားနာလေးနာလေးနည်းနည်းစိတ်ခေါနာလေးစိတ်သွားတယ်ရှာအောင်ပဲကျဲတယ်ကောင်းကောင်းကြိုက်တယ်ဟိုနည်းနည်းအဓိကအခွန်နိုင်ဟိုမနာလေးပေါ့မနာဖြစ်သွားလို့လေနော်မော်စီတာဆိုရင်တော့ဟို300 300ဝယ်ရမှာကြောက်ဘူးဘာလဲချေစလေးတဲ့နာမည်ပါဆိုနာမည်လေကိုလေးမာကြီးပါဘူးလို့ကိုလေးတော့ဟောဒီနာမည်ဩဟောဒီဘာကိုနာမည်ကိုပေးလေဒါတိုင်းတဲ့နာမည်တောက်တာဖြတ်တာလေးကောင်းဟောနိုင်နိုင်ကြံနေဖြတ်တာလေးခလည်းဘလားလဲဟောတိမ်မကြိုက်တာဘွဲထည့်ပြောင်းလေးဘွဲရမှာမစည်းခင်ဆွဲစီးပြီးဘွဲမပေးတော့ဘူးမစည်းခင်ဆွဲလို့ဟောပြောပြီရကျင်တယ်ပေါ့ကြောက်လေးတွေရကျင်တယ်ကျွန်တော်မိတ်ဆွေညီကိုတွေလည်းဝင်ရောက်ကြည့်ချင်ရတာကိုတည်းအဆင်ပြေမယ်ဆိုရင်တော့မင်္ဂလာပါလေးတွေနှုတ်ဆက်ပေးပါဦးနော်တရားနဲ့တရားကျွန်တော် disket မင်္ဂလာပါလေးတွေစိတ်ထဲမှာအကြည့်တလေးတွေရပါအောင်လို့လေနော်ဒါလေးဘလောက်လဲ800နီနီဘလောက်လဲညီမ800ကျော်လားနီနီ500 200ရမလား200ရမလားဘလောက်မှပြတ်ပါလဲ500ကတ်မှာမေးပါအမခံမြေမှန်လေးပြကြောစီသားကောင်းဟုတ်ချက်ပဲနော်ဟုတ်ကဲ့ကျေးဇူးကြီးလေလောက်ပေးတော့လေကဲပါဆိုတော့ဝေးပါ
ားလုံးကြည့်ပေးပါမယ်ဗျာချက်တွေးပဲနော်ပါစံချက်စံတိတ်နေရတာရှိရရောင်းမင်းတိတ်နေရတာရောင်းပြီးတော့အမေအမေခေါ်တာလေးဘယ်မှာပါဘယ်မှာပါဘယ်မှာပါဒါလေးကတတိယလေးရတာပဲသူအခွန်ရမ်းလာတယ်ယူထုပ်ပါပဲတော့ဝင်နော်အတားထဲတော့ခေါ်ရမယ်ရှုပ်ပဲလေးမှာကြောက်စီကြောက်တာကောင်းတယ်အဲရှုပ်ပဲမှာတော့အတားထဲကိုတရေရှကြည့်ပါတော့ဒီကနေ့ရှုပ်ပဲမှာအတားရမ်းလာပြီးမှတွင်းထဲမှာအလောက်ကြီးမဝင်မှထင်တယ်လို့ဟိုပါတယ်ကျွန်တော်မှန်းတယ်လို့မဖြစ်မဖြစ်ပါလေပါတယ်ဖြစ်မယ်နော်အရှိတော့ကြောက်လေးကရှုပ်ပဲလေးပါပါလို့မပါရင်တော့တိမ်ပိုင်းကောင်းကောင်းလက်ရှိတော့တတိယနဲ့ဝင်ထားတယ်ဗျာဒါကြီးကနော်ခြိုက်တဲ့ယူမယ်ခြိုက်တဲ့မိတ်ဆွေညီကိုလေးချင်းကလေးရောအားလုံးအားလုံးမင်္ဂလာပါကိုရီမင်္ဂလာပါ669ရောင်းမင်္ဂလာပါဆောဆီစီကျွန်တော်ခုရောင်းရအောင်နော်ဆောဆောစီစီတလုံးရောင်းရအောင်လေဒီမှာဘယ်ကျော်အခွန်လေးလာတယ်ဗောနော်ခါလေးခြိုက်တဲ့ယူမယ်တတိယတောင်းခွဲပါကိုရောင်းမြောက်ကိုပေးမယ်ကိုရောင်းမြောက်တတိယတောင်းခွဲမင်္ဂလာပါဗျာမင်္ဂလာပါစီပါလေနော်ပြီးတော့တိန့်တရာတန်တလုံးဝေခါဝေခါအဲဝေခါပေါ့နော်ဝေခါဟိုပိတ်တဲ့ချင်းနေ၁၀ရာတိန့်တရာ၈၅၀ရာမော်စီစာကျော့၂၅၀ရာမော်စီစာမြေဝါပေါ့အဲစင်ဒီကုံပုံတို့ပဲနော်ဟိုတာကောရှိရပါနော်အဲ့ဒါ၂၈၀ရာမော်စီစာကျော့၁၃၀တန်ကမော်ဝမ်းကြီးအရေ၁၃၀ပွဲလေးတိန်းကအဲဘာဆန်ဖြတ်တာနန်းကျန်အရေတိန့်၈၀ရာမော်စီစာအကျော့ရှိရလေရှိပါတယ်လို့ခရီးကျစုပါမျိုးတန်းလေးရောက်သွားတယ်နော်ချက်ကလေးကောင်းတယ်နော်နည်းနည်းလေးကျဲပါဒါဘယ်လောက်လဲ200ပြောတယ်နီနီဘလားဖြစ်မလဲ20ကျပါ50ရောက်ရမလား50အောင်ကျွန်တော်
်ပတ်ကပ်ဘူးပြောသူကအတားမမြည်ဘူးလေဒီနားလေးပဲဒီဘက်ကချဲသွားတယ်ချဲတော့ဘာမှလုပ်မရအားရတော့ကြိုက်ဘူးမနီးဘူးပြ90မနီးဘူးလာလေဘောတက်ဆန်ကိစ္စမှာပါတော့25ထွက်တာဟုတ်25တော့မမီဘူးတော့ကွနော်ကျေးဇူးပါကွချော်လေးလာပါတယ်ကွနော်ကျေးဇူးပါကျေးဇူးပါဗျလိုင်းမကိုက်လေးလို့ပါနော်谁来抓药你要得过去先记啊七十八个月小孩不在国家没个喇叭那也写你来过去没家吧那တိုင်းချေကူညီခိုင်းနေဆိုတော့ကကျွန်တော်မိတ်ဆွေညီကိုတွေဘိုးတို့လိုမျိုးဝိုင်းလာရှင်ပြည်တွင်းပြည်ပမှာမြန်မာနိုင်ငံလူမြန်မာနိုင်ငံသားများရှိရောက်သွားရအောင်လို့ပါနော်ကျွန်တော်ရဲ့လိုက်ကလေးရပါလိမ့်မရတာโอเคကြည့်မယ်ကြည့်မယ်ပေါ့တပိတ်ချော်လေးနော်ဆိုတော့ဥပုပ်ကိုနေရက်ကိုတော့ဝိုင်းပိတ်ပါတယ်နော်လက်ခံကျွန်တော်လိုက်လဲနားပါမယ်ဗျဝိုင်းပိတ်တော့လိုက်လဲနားရပါလိမ့်နော်ဟုတ်ကဲ့ဟုတ်ကဲ့ပါပြေးပြေးပါခလေးဘလားလဲ60နင်းနင်းဘလားလဲကိုနင်းကို60လောက်ရှိနင်းနင်း60လောက်ပါလား50ရောက်ရမလားမရဘူးမရဘူးလားဘလားမဖြစ်ပါလဲကို50ရောက်တော့ကြိုက်တယ်မင်းရပါ25ဒိန်းနဲ့အော်25တိတ်နဲ့ဖြီးတာမရဘူးပေါ့နော်25တိတ်မရအောင်ပါရှင်းမရဘူးโอเคโอเคနားလေးရှက်ပါလို့ပေါ့ချက်တာလေးရမလိုက်ပြီဗျာနော်အချဲကလေးဘလားလဲတရားထားတယ်တရားထားတယ်နင်းနင်းပြောနင်းရှိတယ်ဒီ20ရောက်ရမလားကက်ကက်ဘလားမခင်ပါ35အောင်20 35အောင်မပေးနဲ့ပေါ့ကြောက်ကရော့တယ်နော်ခါတာလေးရော့တယ်ကလေးပါလေ။တိတ်မရမလား။ဘာမှပြောပါ။ဆက်နေပြီလား။နော်ပန်းရည်လေးပဲ။ပန်းချာပန်းချာရည်လေးပေါ့နော်။ကျေးဇူးပါညီလေး။ကျေးဇူးပါနော်အညီ။ကလေးဟိုတနေ့ကကြည့်ပြီးသားလေးဗျ။ကလေးပါလေ။ဆက်နေရ။ငါတရားပေးထားတယ်ဝင်းမင်းကမင်းလေးလေးပဲအဲကျွန်တော်ကငါတရားပေးထားတာလေးတိန်းတော့မမီဘူးဟာငါတရားပေးမယ်လေးတိန်းပြီးတော့ငါတရားမှာဟောငါတရားကိုမရဘူးပေါ့
နာရောကိုဒါလေးကတော့ဆယ်ဒီလေးလောက်ရောပဲအဲဒါလေးကျော်အပွင့်နှားစင်တော့မလွယ်ပါဘူးတော့ဆယ်ဒီလေးလောက်ရောလို့ဒီတိုင်းလေးပဲဒီတိုင်းလေးပဲဆယ်ဒီလေးလောက်ထားရင်လာကျောက်သားကျောက်သားလေးတော့ကျွန်တော်တို့ဆန်းပါလေနော်တခါကခေါ်ညနေပြင်ညနေပြင်တော့အဲ၄ဘက်ရှိတာပါနော်ညနေပြင်နှစ်ဖက်ကခေါ်ပါမယ်နှစ်ဖက်ကကွန်ချက်နဲ့ကွန်ချက်လေးလည်းလာတော့ကျွန်တော်တို့ကဘဘူးထူကြမလို့ဘဘူးထူထားရင်ထူထားတဲ့တော့ပူလာတာပါနော်အဒီကဖောက်ပြီးမှဂျိုးလေးတက်ပြီးတော့ဆွဲထားရင်ကျွန်တော်တို့တဘာဝကြက်ကြလေးကြောက်စိမ်းအရိုင်းလုံးလေးကိုဆွဲထားတယ်လို့ဖြစ်တာပေါ့ဗျာနော်ငါးတယောက်တော့ကြိုက်တယ်ဗျာနော်ဟိုတနေ့ကလည်းငါးတယောက်ပေးလိုက်တယ်ကျွန်တော်ခါလေးလဲမရအောင်နော်ခါလေးခါလေးဘလောက်လဲ20 30 30ရမလားငါးတယောက်ဝင်ပါမတရားမရဘူးလားအဲ့ဘယ်လောက်လဲတိမ်မရမလားတိမ်မတိမ်မရဘူး20 20ရောင်းမရဘူး20ရောင်းမရဟိုးမာလေ6ဒီမလွယ်ဘူးဘယ်ဝဲရတာခက်တယ်6တလုံး6တလုံးရဖို့မလွယ်တယ်လို့6ကောင်းတလုံးရဖို့ကပိုတော်ခက်တယ်နော်ကျေးဇူးပါအားလုံးမင်္ဂလာပါဘွေတင်ရတိပုလာကိုတို့တယ်ဘာလဲမသိဘူးဘွေမတင်ရတိပုလာဖုန်းနံပါတ်ဖုန်းနံပါတ်ပြင်လို့ဟုတ်ပြီပါဟုတ်ပါဘူးဘယ်မှာမဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ပါဘွေမင်္ဂလာပါတဲ့အေဂျင့်တရားပြောရွှင်စရာရှမ်းပြပါစေကြီးလေးဟုတ်ကဲ့မင်္ဂလာပါဘွေတော့မင်္ဂလာပါဗျအားလုံးအားလုံးမင်္ဂလာပါလက်ရှိတာကမန္တလေးမန္တလေးမြို့မဟာအောင်မြို့ချမ်းမြေနာဝိုင်းတိုင်းရိုက်လိုက်လေးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်မိတ်ဆွေကြီးကိုပေါ့ဟုတ်တယ်ကိုတူတူရင်ဆိုးလာညီမဆိုင်ကျတော့အဲ့မပေါ်လို့ပါနော်နောက်ကြတော့ကိုတို့ရင်းနဲ့အလုံးချုပ်နေလို့ဟုတ်ကဲ့ကိုမြမင်္ဂလာပါကိုမကြပါသေးပါဘူးကိုရမကြပါကျွန်တော်လည်းလွတ်တာမကြသေးဘူးကိုရအောင်မင်္ဂလာပါဗျကိုကြီးမင်္ဂလာပါရှိကိုမင်္ဂလာပါနော်ကျွန်တော်မိတ်ဆွေနေကောင်းလို့ကျမ်းမာပါစားကိုစီးပွားလက်လာပါလေဆင်ပြေကြပါလေနော်တရှိလေးကိုကာလာကလူတိုင်းခက်ခဲတယ်နော်ဘလို့နည်းနည်းလေးအတွေးခေါ်လေးနဲ့လုံးကြပါအလုံးစီးပွားရေးတွေပဲဖြစ်ဖြစ်ငွေကြီးတွေနော်ချောချုံမှုနင်းနာမှုရှိအောင်အဲစင်စားတွေးခေါ်ပြီးတော့လုံးဆွေးခြင်းနဲ့ဗျအရှိအရှိကလားကျွန်တော်တို့လူတိုင်းငွေချက်တဲတယ်ငွေခက်ခဲနေတဲ့အချိန်ဖြစ်တယ်ကျွန်တော်လည်းလုံးမစားတာမလို့လားလုံးနေရတာကိုရာခရီးချောရတော့နိုင်မစားတုံးတုံးတိတ်ပြေးထားကြတယ်တုံးတော့တက်ပြေးထားကြတယ်ပြေးစရာ၄တိတ်၄တိတ်ပါငါပြေးပြောတာဟုတ်လားခါလေးမနေ့ကတုံးတိတ်ကနေတုံးတိတ်တုံးတော့တိအောင်စီးပြရမရဘူးတဲ့ကို6ကြီးတော့လာဘလာမဖြစ်ပါလားပြေးပြေးပေါ်ပါပြေးစရာပြန်ရောက်ဖို့မလွယ်ဘူးဒီဈေးကကမင်းကပေးထားရင်ရောင်းရောင်းမရောင်းရင်နောက်နေ့အဈေးကမမီတော့ဖြစ်သွားတယ်ကျွန်တော်လိုက်ထဲကအဲမိတ်ဆွေတွေဒီနေ့နင်းနေတွေးနေတာလားတွေးနေတာလို့ပြင်လာပါဘယ်တွေးနေကြလားမလို့ပြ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 လေးကိုဖိုက်တင်ဖိုက်တင်ကျွန်တော်ဖိုက်တင်ပဲနော်ပျော်ရွှင်တဲ့မိသားစုတွေပိုင်ဆိုင်ဖို့လိုတယ်နော်ပိုင်ပျော်ရွှင်တဲ့မိသားစုတွေပိုင်ဆိုင်နိုင်ဖို့အတွက်ကိုလိုကိုယ်တိုင်ကပျော်ရွှင်မှုတွေကိုကျွန်တော်ယူဆောင်လာပေးတဲ့ကျွန်တော်တို့ယောက်ျားသားတွေပေါ့နော်အဓိကကျွန်တော်ယောက်ျားသားတွေပဲပြောရမှာပေါ့နော်ယောက်ျားသားတွေဖြစ်ဖို့လိုတယ်နော်ကျွန်တော်တို့အိမ်တော်ဦးစီးခေါ်မလားမျိုးသားကောင်းတွေဖြစ်ဖို့လိုတယ်ဖိုက်တယ်ကိုကြာချုံးမှုတွေရှိမှာပဲလုပ်ငန်းလုပ်ရင်ကြာချုံးမှုရှိမယ်အခက်ခဲတွေလိုအပ်မှုတွေအများကြီးရှိမှာတော့ဝင်ဒါပေမဲ့ကျွန်တော်တို့ကကိုမိသားစုကိုရဲ့တာသမီးတွေကိုရဲ့အိမ်တော်ဘက်ပေါ့နော်အိမ်တော်ဘက်အမျိုးသမီးတွေအားရှိဖို့စိတ်ကမကြဖို့ကျွန်တော်တို့ယောက်ျားသားတွေကအဓိကကြားရောက်တယ်နော်ဖိုက်တယ်ဖိုက်တယ်ကိုပြောရွှင်နေကြပါကိုရေကိုတို့မပြောရင်ကျွန်တော်လည်းမပြောပါဘူးနော်ဒါကျမှနည်းနည်းတွေးနေတဲ့ပုံစံပေါ့လို့လေ
အားလုံးအားလုံးမင်္ဂလာပါတခုခုလေးမန်းကြရအောင်ခွေရနော်မန်းကြရအောင်အဲအခုတော့အပန်းမကြည့်ရပါဘူးခွေရအပန်းကြည့်ရဆိုရင်လည်းတဘောပေါ့နော်တခုခုမိုင်းအောင်ကို fighting ဆိုတဲ့စကားလုံးလေးဖြစ်ဖြစ်မိုင်းအောင်နော်ကျွန်တော်အချီတားလေးယူပြီးတော့လုပ်ငန်းလုပ်ကြရအောင်ကျွန်တော်ချီကကြောက်ဝဲမှမဟုတ်ပါဘူးခွေရဘုလိုလွယ်တာလေးတွေကျွန်တော်ကုကြည်နိုင်တာလေးတွေအားလုံးကျွန်တော်ဘကကုညီမှုအစင်းနဲ့ရှိတယ် ready ရှိပါတယ်နော်ပြည်ရင်းပြည်ပါမှာညီမနိုင်ငံလူညီမနိုင်ငံသားအားလုံးမှန်တယ်မြတ်ဒါကျွန်တော်ရဲ့စေတနာပါနော်ကလေးက3တိန်3တောင်းไฟเดนเล่ตะลงแล้วมันไม่จับหรอกไฟเดนไฟเดนเว้ยเนาะกาลีก็3ทิ้ง3ทองไม่ย่ะล่ะบลาออกก็ไม่ย่ะเว้ยกาลีนี่เว้ยอ๋อก็3ทิ้งเว้ยตัดไปมั้ยซี้มั้ยล่ะซี้ดูไม่ซี้หรอกเนาะโอเคแม่เนี่ยไม่ตัดตาล่ะไม่มั่นจ๋าล่ะไม่ดีเนาะตัดมาล่ะดิมิงลามาโอเคโอเคมาစီတော့ဟုတ်ကဲ့မင်္ဂလာပါခွေဖိုက်တင်ဖိုက်တင်ပါကိုကောင်းစီတော့နော်ဖိုက်တင်ပါဗျကိုစော်တော်ရင်ဖိုက်တင်ပါခွေအဲ့ဒီလိုလောက်ပါကိုတို့ကပြပြတော့မလဲပြပြပပပါဘာဖြစ်လဲကျွန်တော်တလေတဲ့စီတေရဲတောက်ကြတာပဲနော်အခုလိုပြောမှကျွန်တော်ပြောပါလေအဲရှင်းမှာအကြောင်းနေတာကျွန်တော်ကြည့်နေရတာကျွန်တော်ကွန်မန်းနဲ့ဖုန်းနဲ့ငုံချင်တဲ့အချိန်မှာကွန်မန်းတွေလည်းမတက်ကြအဲတိတ်ဆိတ်နေတော့လေနော်ကျွန်တော်လည်းတမျိုးပဲခံလာလို့ဒါလေးကျေးဇူးပါဖိုက်တင်ပါဖိုက်တင်ပါဖိုက်တင်မနဲ့ကိုတွေတကယ်ပါနော်ခလို2024ခုနှစ်ကြီးမှာကောင်းခြင်းကောင်းခြင်းမင်္ဂလာတွေပြည့်စုံပြီးမှပျော်ရွှင်တဲ့မိသားစုတွေပေါ့လောကထက်ပို့ပြီးတော့ဟိုပျော်ရွှင်ကြပါစေဗျအဲ့တော့စီးပွားရေးတွေလည်းအောင်မြင်ကြပါစေပေါ့ဘလောက်လဲဒါလေးဘလောက်လဲကိုရွှေနိုင်မင်္ဂလာပါကိုနော်ဖိုက်တယ်ပါဗျကျေးဇူးပါကိုအဲ့ဒီဖိုက်တယ်မနဲ့ကိုခင်ဗျားရှိတဲ့တုံးရောက်မှတ်ထားပါတော့ပြီးရင်ကြောက်လေးကြောက်လေးရောင်းပေးမယ်မဲဖောက်ပေးမယ်ဖောက်ပေးရမှာကြောက်ရရလေနော်ကျွန်တော်ကြောက်ဈေးကလည်းနည်းနည်းလေးပါတယ်ကိုဘယ်နဲ့ဖက်ဥပုံနဲ့ဆိုတော့ဒီနေ့လူပါတယ်ပြစ်လာကဥပုံနဲ့ဆိုတော့လူပါတယ်ဘယ်နဲ့ဖက်ဥပုံဆိုတော့ဂျုံနာကြတာနေမှာအချို့ကပြန်ကြသွားကြလာကြဥပုံနောက်တစ်ရက်ကျရင်လည်းအချိန်မမီသေးလို့လူကပါအောင်ပါပေါ့နော်55ရတော့မိတ်ဆွေတွေမင်္ဂလာပါကျွန်တော်မိတ်ဆွေတွေဝယ်ရောက်ကြည့်ရှိတဲ့ customer တွေကိုနည်းနည်းအာရုံတော့တလို့ဖြစ်ခဲ့ရင် sorry ပါတောင်းပန်ပါတယ်နော်ကိုတို့ကအဲ့ဒီလိုမျိုးရည်ရွယ်ချက်မရှိပါဘူးဗျပျော်စွခြင်းနဲ့ရည်ရွယ်ချက်ပဲရှိပါတယ်အားလုံးပျော်စွခြင်းနဲ့ရည်ရွယ်ချက်နဲ့ခံစားချက်နဲ့ကျွန်တော်ဖိုက်တင်လေးပါလေလောက်ခိုင်းတာပါနော်တကယ်တမ်းဘာမှမဟုတ်ပါဘူးခွေနော်အလုံးပြောစေခြင်းနဲ့ဆန္ဒအပြစ်ရှိပါတယ်ခွေတကယ်ပါကျွန်တော်မိတ်ဆွေကျွန်တော်လိုက်ထဲဝင်အောင်ကြည့်ရှုတဲ့သူတဦးတယောက်လိုက်ထဲနေပါခဏလေးပဲဝင်တော့ပြန်ထွက်သွားတဲ့အချိန်မှာပြောရှင်မူလေးရသွားတဲ့ဆိုရင်တကယ်စိတ်ချမ်းသာပါတယ်နော်ကျွန်တော်တို့ရန်လာလုပ်ငန်းဖြစ်တဲ့အတွက်ကြောင့်လေလူတွေအားလုံးကိုပြောရှင်မူပေးနိုင်ဖို့အဓိကထားရတယ်ဗျစိတ်ကောင်းစေနာကောင်းနေမွေးနိုင်ဖို့ရှင်းရတဲ့လေးလောက်တာမျိုးပေါ့နော်ဆွဲခေါ်တာမျိုးလေးလောက်ပါတယ်နော်ဟဲ့ဒါလေးဘယ်လောက်လဲဒီနေ့ပြချစ်စေ။ပါးစရာရမလား။ဘာနဲ့ညီညီဝေးကြီးပဲ။ပါးစရာတော့ဝေးပါ။အဲ့ဒီ။အဲ20ယောက်ရောက်သွားမှာ။ဘယ်လောက်ပြေးရလဲ။25ပြေးရတယ်။ဟို20ယောက်ကက်ကက်ကြိုက်တာ။25ပြေးရတယ်။တာမခံလေးကိုအစီလေးကောင်းလို့။ချစ်စပါဘူး။ဟိုတနေ့ကဘယ်လိုလဲမသိဘူး။ငါးသိန်းကျော်နဲ့ဖြစ်တာလေးဆိုလည်းလာရတာကိုရင်မော်လားဘယ်လိုလဲမသိဘူး။မင်္ဂလာပါဗျ။မင်္ဂလာပါဗျ။ချစ်စပါဘူး။လိုက်မကိုက်လို့ပါနော်။မနေ့ကလာတဲ့တတိယနေ့လေးတလုံးပဲရှိသေးတယ်နော်။ကျန်တဲ့လုံးတွေရောမနေ့ကကျွန်တော်ပြောတဲ့စီးထားတဲ့ကြောက်တွေအများကြီးပဲ။အများဆုံးက850 850 250 280 130 130ပွဲလေးတိတ်ပြီးရင်100တလုံး80တလုံးစီးရတယ်နော်။ဒါကျွန်တော်မှတ်မိရပြောတာတိမ်ပိုင်းလေးတွေရောရှိသေးတယ်တိမ်ပိုင်း10ပိုင်းတွေရော။ဒါလေးကမှတ်မိတာလေးပြောပြရအောင်နော်။လာတော့မအပ်ကြသေးဘူးလေနော်တိုင်ပင်နေကြလားရောင်းနေမြောင်းနေနေဆွေးနေနေကြလားပါနော်အားလုံးမင်္ဂလာပါ
တဲ့လူကပါတာပေါ့နော်အချောတွေကကျတော့လူကများတယ်ကျေးဇူးပါနော်ဒီမှာကွန်မန်းနေမတက်ဘူးဟောဘာဖြစ်မှန်းမသိဘူးဒီမှာကွန်မန်းနေလောကမတက်ဘူးတက်ပါလေပါဘူးကျွန်တော်ချင်းပြစရာမလိုဘူးကိုကျွန်တော်ဝယ်ရမယ့်ကြောင့်ဝယ်ရမယ့်ကြောင့်ကခဏခဏပြောတယ်ကျွန်တော်လိုက်ကိုကြည့်ဘူးတကယ်တည်းတမိနစ်တည်းဝယ်ကြည့်ပြီးတော့တက်ချွတ်သွားလို့မရအောင်နည်းနည်းတော့အရှိန်ပေးရမယ်ကျွန်တော်လိုက်ကိုနှစ်ပတ်သုံးပတ်လောက်တစ်လားလောက်တော့ဝယ်ကြည့်လိုက်ရင်တော့ဝယ်တင်ဝယ်တင်ဘာလို့ဝယ်ရလဲဘာလို့မဝယ်ရလဲဘာလို့အချက်တွေနဲ့ပြည့်စုံရင်ဝယ်ရတာလဲပြီးရင်ဘာဝယ်ပြီးတော့ဘယ်လိုင်းအောင်သွားမှလဲအဲ့ဒီလိုကြီးတယ်မနောက်ပါနော်6000 လုံးကြိုက်တယ်6000လုံးပေးလိုက်6000လုံး30000
6တောင်းလုံးကြတယ်6တောင်းလုံးစီတာတခါစီလာဘာမလဲစီတာတော့ဘာမလဲဒီနေ့မဟုတ်ဘူးလေမနေ့ကမနေ့ကဒါကဒါကကျွန်တော်တို့ဒီဘက်မှာအကြောင်းဝိုင်းဘက်မှာဆိုတော့ကျွန်တော်တို့ဒီဘက်မှာဘွယ်ဘက်မှာဆိုရင်ဒါဟိုပါဘောနော်ဆိုအပြည့်ဖြစ်အောင်ဖြစ်ပါတယ်နော်ပွဲစားအပွဲလွတ်တယ်အပွဲလွတ်လို့ဒီကတိုက်တာဟမ်စီလာစီပြီးတော့ကြာရင်တက်ပါကပွင့်ချောင်းတော့ OK လားစီလာစီလာနောက်ဆုံးချိန်မနောက်ဆုံးချိန်ကအတက်ခံရတာပါလားဟုတ်ပါဘူးဘယ်လိုတော့နောက်ဆုံးချိန်လို့ချောင်းတက်တာနောက်ဆုံးချိန်ရှိလို့လားချောင်းတော့လို့စီလာဝင်းတရားဝင်းတရားကြီးကြိုက်လားရေလားဝင်းချောင်းတော့ပေးမှာချောင်းတော့ဟဲ့ငါဟိုက်လိုက်ငါဟိုက်လိုက်ဘယ်တော့ပြောရမလဲအမြဲပဲငါဆိုရင်နိုင်ကြတယ်လေငါ့ကိုချောင်းလာလေကိုချောင်းလာနော်ကိုလေးကတနိုင်မှဗျာအမလို့ရတယ်မင်းနော်ဒီမှာကြည့်ရမင်းကကြည့်ပွေးလာတော့ရောက်ပါပါဗျာရောက်ပါဗျာအဲ့ရောက်ပြီဗျာဒီအဲ့ကိုမနေပါဘူးဒီအဲ့ကိုပြီးတော့လာဝဲပြီးလာတော့ကန်ကလေးလေးတွေကြောက်နိုင်လေးအတိတ်မကြိုက်ကြအောင်ဒီတိုင်းကောင်းရင်ကြည့်ကောင်းရင်ကြည့်ကွာနည်းနည်းညံ့ရောကွာလိုင်းမကိုက်ဘူးအဲဝဲတူညံ့ရင်မဝဲဘူးဖားကလေးရင်မဝဲဘူအဆန်အတတက်အညရတတက်ခိရတတက်ကွင်းတွင်းမန်းတတက်အရှိရတော့အဖြစ်တွေရှိတယ်ရှင်းရတတက်ဒါကအဖြစ်တွေပါပန်းဆွဲတော့ကစွန်ပန်းလမ်းပန်းအရေပန်းရှင်းပန်းပန်းဟိုမှာပန်းဆိုပန်းချောက်အဲဒီလိုရှိရနော်ဈေးတန်းလေးတွေပေါ့နော်ဘလောက်ပြထားလို့လဲ50ပန်းကကြိုက်50ပြီလားဟောခြေစနေကြီးနေစီလာစီလာစီလာဟာတော့လည်းမတိုက်တော့စီပြီမေးပဲမတိုက်နဲ့မတိုက်နဲ့စီလာညောင်းဘူးဘာလဲမင်းကငါညောင်းလို့မေးယူထားယူထား60စပေးတယ်လေပြီးရင်တက်မယ်လေမြင်းဘွင့်ကို6တောင်းတော့အွင့်တရာကျွန်တော်တို့ကအပွင့်ကြီးတယ်ဗျာမဆိုးကလက်ဆိုင်ဟိုပါဗောတကလက်နီးနီးဟိုတက်တမဗော80လောက်ရှိမှာဗောနော်80 80လောက်ပွင့်လေးတွေပါနော်တကလက်ကိုနီးနီးဗောနော်ရာခိုင်နှုန်းနဲ့တွားမယ်ဆိုတကလက်ကိုတရားရာခိုင်နှုန်းဆိုရင်တော့80 80ဗောနော်ဟိုမေးဟိုပါလေအထောက်တထောက်ပေးတိုက်တာရှိရတက်ပြီးဥပုပ်တော့ရရနော်ဈေးရင်ဆိုရင်ကျွန်တော်တို့ကတိုက်ဆိုင်ရရှိလဲသူပေးတိုက်လို့ရပါတယ်နော်ကွဲစမ်းကြည့်ဖို့နော်ဒါနဲ့ကတော့ကျွန်တော်တို့ကနောက်တစ်ချိန်မှာအခုလိုမျိုးပေါ့ကျွန်တော်ယန္တနာဆိုင်တွေပါတယ်ရွှေနဲ့ဖွင့်တဲ့ယန္တနာဆိုင်တွေအတွက်ကဒီလိုမျိုးအထုပ်တွေဝယ်ရပါကျွန်တော်တို့ကလေအထုပ်ကွဲစားတွေကျွန်တော်တို့ကရှိထားမယ်အထုပ်ကွဲစားတွေကိုဒီလိုက်ကိုကြီးရှုမိတဲ့ကွဲစားညီကိုရှိလေအပွဲအထုပ်တွေကိုမှအဲတပွဲကို2000ပဲ3000 5000 3000 2000ပေါ့နော်3000ပဲအပွင့်ယာနဲ့ရှိယာနဲ့ရှိကျွန်တော်တို့ထောင်နဲ့ရှိဖြစ်ဖြစ်ဝယ်ပါတယ်နော်အထုပ်လိုက်တွေဝယ်ပါတယ်ဗျာနော်အခြေတွေးလာတယ်ကျွန်တော်လည်းဈေးတန်းကြိုက်ဖို့လိုတာပေါ့နော်ဟုတ်ကဲ့ပါအဲတော့ကျွန်တော်တို့ကရွှေတွေဒီမှာကြာရင်ဒီလိုမျိုးထုတ်ကရတဲ့ပစ္စည်းတွေကိုအဓိကသွားတော့ပါပါနော်အပွင့်အလွတ်ကိုအဓိကကျွန်တော်တို့ဝယ်ရမှာပါနော်ရထောင်နဲ့ရှိအပွင့်ပေါင်းထောင်နဲ့တောင်းနဲ့ရှိဝယ်မှာပါနော်လမ်းကြည့်ပါI'm not.
ကယ်တမ်းကျွန်တော်ကအခုမှနားကြည့်ရတာခုကျွန်တော်ဒီဘက်မှာအခုထားပါရွှေကြီးစင်တို့ပဲဒီပြေကင်းတို့ရောတကယ်ဂဲရီဟိုမှာဝယ်လက်အယောက်20လောက်ရှိတဲ့ဝယ်လက်တွေတော့မှဒါဘုခုံလိုက်ထိုင်နေဆိုရင်တယောက်ချင်းတယောက်ချင်းဘေးချင်းကဲရထိုင်နေပုံတွေတော့မှကြောက်ကတရုတ်တွေရဲ့တဘောကအများတန်းကျွန်တော်လုံးဝအုံပြီးတော့ဇက်တိုက်မကြည့်အောင်တော့တယောက်တလုံးကြည့်လိုက်တလုံးခါကျရင်5မိနစ်10မိနစ်လောက်ကြည့်ရဲတလုံးကြည့်လိုက်နားလိုက်နားလိုက်ဆိုတော့ဒီကနားလာဘူးလာပြတဲ့ကွာလာပါတာပေါ့နော်အဲ့လိုသွားတာကျွန်တော်နေရာမှာဒါအုံခဲတာအများတန်းအများတန်းအုံတာပေါ့နော်အုံတဲ့နေရာဖြစ်တဲ့တကြောင်ပါဝါရောတိတာသွားတာပေါ့နော်ရှင်းလင်းသွားတာကျေးဇူးပါတယ်ဒီမှာကျဲစီနိုင်ပါခိုင်းအဲ့မှန်နေတာလားဆက်ကလုံးဝမမတက်ဘူးဒီမှန်မဖြစ်တာလားနော်အေးမှန်ရက်စီရောက်လို့ရပါတယ်မှန်နေရောမတက်ရပါတယ်ကိုရက်စီရောက်ဝယ်လို့ရပါတယ်နော်တကဘာလုံးဝဝယ်လို့ရတယ်ကိုကိုမျိုးကြီးမင်္ဂလာပါကိုမျိုးကြီးမနေ့အပွင့်လဲဝယ်လို့ရတယ်ထုတ်လိုက်ပါလားဝယ်ပါလေအပွင့်ပွဲသားရည်လေဖိတ်ခေါ်ရမှာလေတော့အပွင့်သမားရည်လေလာပါလာပါနော်ကျွန်တော်တို့ကဝယ်ပါတယ်ဝယ်ဒီကြောက်ကကျွန်တော်ကအခု60ပေးတယ်ဆိုတာကကိုတော့ကောက်မကြည့်ခင်းနေတော့ဘာလို့60ပေးရလဲပေါ့နော်ဒီကြောက်ကကျွန်တော်ကအရင်နေ့ကကြည့်ပြီးသားသူက80အောင်မရဘူးဆိုတဲ့ကြောက်ကျွန်တော်တပွင့်ချင်းစကားတင်ပြီးသားထမင်းစားစိမ်မှာကြည့်ပြီးသားကြောက်ပါအားကြောင့်လို့ကျွန်တော်က60တရင်ဝင်ပေးတာမနေ့ကလည်းပေးတယ်ခုလည်း60ရတော့သူမရဘူးရဲ့ဒါပဲကျွန်တော်တို့ကလက်ရှိ60ပေးပြီးမှကြောက်ကိုဟိုကျွန်တော်လက်ထဲကိုအထားရအောင်လို့ကျွန်တော်ကပေးလိုက်တာဈေးပေးလိုက်တာတရင်ဝင်အဲလက်တန်း80ထွက်တယ်လို့ပြောတယ်ကိုကျွန်တော်လည်းတခြားကြည့်ပြီးမှတပွင့်ကိုကျွန်တော်တို့ကတိတ်အောက်ကတော့တောင်းကြည့်ပါရတော့ဝယ်ရမယ်ကြောက်ပါနော်အဲဒီလိုဝယ်ပေးမဝယ်ပါပါနော်အဲဒါပေမဲ့အပွင့်ကြောက်ကအပွင့်တရားပါကျွန်တော်တို့ကဟိုရွှေတွေဆင်မဲ့ပရိန်သမားတွေကျွန်တော်တို့ရန်နာဆိုင်တွက်ကဒီလိုအပွင့်တွေကျွန်တော်ဝယ်စုနေပါတယ်ကျွန်တော်ရှင်မအပွင့်ပေါင်း1,000-1,800ရှိပါတယ်ဝယ်ရပါတယ်ဗျကျွန်တော်တို့ရွှေရည်နဲ့ပတ်သက်ပြီးတော့စိန်နဲ့ကုတ်ပြီးမှဟိုတတော်လေးချင်းချင်းရွှေဆိုတဲ့ရန်နာဆိုင်တိုးချဲ့ဖို့ရှိပါတယ်အဲ့ဒီတော့ကြောင့်ပစ္စည်းတွေစုနေပါတယ်ဟိုတရင်ညာကအိမ်မှာလွတ်နဲ့လိုက်မှလည်းအကိုတို့ပြတာပေါ့အချက်လိုင်းတွေအတက်လိုင်းတွေအရေတွေအတက်ဆန်းတွေဘော်ဒီဓာတ်တွေအကုန်စုနေပါတယ်ဗျကျွန်တော်တို့ရန်နာဆိုင်ဖွင့်ဖို့အတွက်ပေါ့နော်အဲကြောင်မြေရန်နာဆိုင်ပါနော်ကြောင်မြန်စိန်ရွှေရန်နာပေါ့အဲရွှေရန်နာဆိုင်ပေါ့အဲ့ဒီလိုတော့မှာကျွန်တော်ကကြောက်စိန်ကိုအဓိကထားမှာပါနော်ကြောက်စိန်မပိုင်မပြီးတလောက်ဖြစ်အောင်ကျွန်တော်တို့ကကြောက်စိန်အဓိကထားပြီးဖွင့်ပါပါနော်ရှင်ယူနေပါတယ်ခွေရှင်ယူနေပါတယ်ကျွန်တော်ကြိုးစားနေပါတယ်ကျွန်တော်မိတ်ဆွေညီကိုတွေအချိန်မရွေးပြန်ရောင်းလို့ရအောင်ဝေလိုတိုင်းရွှေများလို့ရွှေများကဲတို့ကြောက်ဆင်းလို့လေဝေချင်တိုင်းဝေရောင်းချင်တိုင်းရောင်းလို့ရအောင်ကျွန်တော်ဟိုကြိုးစားပြီးတော့ဆောင်ရွက်ပေးပါပါနော်ကျွန်တော်ညီမနိုင်ငံတို့ညီမနိုင်ငံသားတော်တော်များများကတခါကျကျွန်တော်လာမေးရတယ်နော်ကိုတို့ညရွှေရကျွန်တော်ရောင်းချင်တဲ့နေရာရောင်းပေါင်ချင်တဲ့နေရာပေါင်လို့ရတယ်ကြောက်ကဘလို့ကြောက်ကရောင်းလို့တန်းရောင်းလို့ရလားဆိုမေးတဲ့အကိုကြီးရှိလို့အဲ့ဒီလိုမေးတဲ့အကိုကြီးတို့ကကျွန်တော်တို့ကတန်းရောင်းလို့ရအောင်လို့ကျွန်တော်စိန်ကြောက်မြက်ကြောက်မြက်ပေါ့နော်ကြောက်စိန်ယတနာစိန်ရွှေယတနာပေါ့ကြောက်စိန်ကြောက်မြက်ပေါ့နော်စိန်ရွှေယတနာဆိုင်ဖွင့်ဖို့ရားနေပါတယ်နော်ရားနေပါရားနေတာတော့ဝေးဟာဒီကြနေကိုတို့အထင်မကြီးနဲ့ဟောကိုတို့တလားအခုလက်ရှိအလုပ်နေတဲ့ဒီကြောက်စိန်လောကကနေကျွန်တော်တလားကိုဝင်ဝင်ကအရင်မရှိပါဘူးခွေကျန်အရင်မမြက်ပါဘူးဗျကျွန်တော်အချင်းလားဆိုရင်တိန်းအဲ9,000ကျော်ဘူးလားကျွန်တော်ဝယ်ရတယ်ဒါပေမဲ့အမြက်ကကျွန်တော်နည်းနည်းလေးပဲမြက်တယ်ခွေးနော်တန်ပါဆာယူမယ်ဆိုရင်တော့5,000လောက်မြက်ပါပေါ့နော်ဒါပေမဲ့ကျွန်တော်တန်ပါဆာမယူတဲ့အတွက်ကြောင့်ကျွန်တော်အခုလာချုပ်မှာကျွန်တော်200ပတ်ချာလေးလောက်မြက်တယ်200ပတ်ချာလေးမြက်ရင်ကျွန်တော်ကအခန်းကနှုတ်မယ်ဝယ်နှန်းကနှုတ်မယ်ကျွန်တော်တို့ဒီဝယ်ဆောင်ကတွေပြီးရင်တုံးတဲ့ပစ္စည်းကတွေပေါ့နော်ကျွန်တော်တို့ဒီကုမ္ပဏီတစ်ခုလုံးလေပတ်တဲ့စီဖို့သွားတဲ့ delivery ပို့ကတွေအစားစီဖို့တဲ့အစားအကုန်နှုတ်လိုက်မယ်ဆိုရင်ဘယ်လောက်မှမကျန်အောင်လို့ခွေးနော်တကယ်ဘယ်လောက်မှမကျန်အောင်ကျွန်တော်ကဒါရလိုချင်အမြက်ကိုလိုချင်လောက်ရပြီမှာဟိုအဆင်ပြေနေလို့တယ်လိုက်လွတ်တာမဟုတ်ဘူးလို့ဝင်နော်ကျွန်တော်ကစူးစမ်းနေတာပေါ့အဲနောက်တစ်ချိန်မှာကောင်းစားဖို့အတွက်နောက်တစ်ချိန်မှာဟိုကြီးပွားဖို့အတွက်နောက်တစ်ချိန်မှာကျွန်တော်တို့ကောင်းစားဖို့တော့ဘုခုရှင်နေတော့ကျွန်တော်တို့ကအဓိကနာမည်ယူတဲ့တဘောပါနာမည်နဲ့အဓိကနာမည်ကိုရရင်ပြီးတော့အမြက်ကကျွန်တော်တို့ကတိတ်မကျန်လဲကိစ္စမရှိဘူးပေါ့နော်တခြားလုပ်ငန်းလေးတွေလည်းတို့တော့ပေါ့နော်ဟိုတခြားလုပ်ငန်းတွေကိုယ်ပိုင်လုပ်ငန်းတွေရှိတယ်လို့ရှယ်ယာဝင်လာတဲ့လုပ်ငန်းတွေလည်းရှိတဲ့အတွက်ကြောင့်တခြားလုပ်ငန်းတွေကနေမှအထောက်အပံ့ပြုပါတယ်ကျွန်တော်ကိုလေစီးပွားရေးဖြစ်အထောက်အပံ့ပြုတဲ့အတွက်ကြောင့်ကျောင်းလုပ်ငန်းကြီးတစ်ခုတည်းရက်တည်နေတာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကကျောင်းလုပ်ငန်းကြီးပေါ်မှာခြင်းလည်းမထည့်ပါဘူးအမြက်ကိုမှသူများထပ်ပို့ပြီးတော့လည်းမယူပါဘူးဟိုကစ္စတမာတွေဝယ်တဲ့ဟိုလိုပါပေါ့စိတ်ချင်လည်းမထပ်ပို့တဲ့အမြက်မျိုးလည်းမယူတော့ပါဘူးဒါလေးကဈေးပေးပြီးသားလေးဟုတ်တယ်ဈေးပေးပြီးသားလေးခြင်းမစိခြင်းတော့ဆွလို့မရအောင်ကျွန်တော်ဟုတ်တယ်ဒီနားလေးမှာတပေါက်ဒီဘက်မှာတပေါက်ချိုးလေးပါလေဒီဘက်မှာတချို့အဲဟုတ်တယ်ဒီဘက်ချိုးတယ်ဒီဘက်တပေါက်နှစ်ပေါက်ပါလေရင်တပေါက်တောင်းတယ်မင်းလည်းတောင်းတာငါပေးရမင်းအောင်ဟုတ်လားဟုတ်လားချက်မပြောနဲ့ဈေးကကြည့်ပြီးသားဈေးကနှစ်ခါပေးပြီးသား200နှစ်ခါပေးပြီးသားနှစ်ခါတော့ပါပေါ့မင်းလည်းတက်ပေးပြီးသား
ကြည့်မယ်လေကိုရီလားချစ်ကိုရီလားအောက်ကိုကိုကြည့်ပြရအောင်ကြည့်မယ်လားမကြည့်နော်ဘလားမလဲညာကြည့်မယ်မန်းနေရကျွန်တော်ရှိမှဒီနေ့တိတ်မတက်တယ်လို့ကိုရမန်းနေရမမှန်လာလားဒီနေ့ကျွန်တော်ရဲ့ဝိတ်ဆွေတွေနည်းနည်းအေးနေတယ်လို့ပဲနော်သွေးအေးနေကြလားဒီနော်ဒါလေးဟိုတလောကကျွန်တော်တင်း30မရတော့35တက်ပေးတဲ့ကြောင်းဘယ်တော့စီးကျင်လဲ50ပါးစီးပါဦးညမရတော့ငါလည်းအမောင်းပါရှင်းမ35ပြန်စီးဟိုစီးပြီးဆွဲလေကျွန်တော်အရင်က35ကိုတူကနနတိုင်ကိုစဉ်းစားပါချိုးစားမယ်ဒါပေမဲ့ကျွန်တော်က30နဲ့35တက်တဲ့အကြောင်းမကြော်ပါဘူးဖြုတ်ပေးလိုက်တော့လားဒါအခုကျတော့မိတ်ဆွေဖြစ်နေအခုကမိတ်ဆွေဆိုတော့နော်ရှင်းပါဟုတ်ကဲ့ရှင်းမယ်ရှင်းမယ်ရှင်းမယ်35ပြန်ရှင်းမယ်ဒါလေးကျွန်တော်30နဲ့35ပေးထားလိုက်ကြောင်းပါနော်မင်္ဂလာပါဘောကပြီလားဒီလုံးမှာတလုံးမရတော့ဘူးမိုင်းရကျွန်တော်မြင်ရတော့နောက်ကကိုလိုမြင်လာလဲကျွန်တော်မကြည့်တော့ကျွန်တော်မြင်လာလဲကိုလိုမကြည့်နဲ့လေးလုံးစီးတော့ဘယ်လိုလုံးလေးလုံးစီးရတလုံးမမြအောင်ဆိုတော့ဟုတ်သေးဘူးလေပြောတာကိုပြောပါဦးဒီမှာလေးလုံးစီးရတလုံးမမြအောင်ဆိုတော့စင်မပြေဘူးတော့လက်စိတ်ဆိုးတယ်တကယ်စိတ်ဆိုးတယ်ဒီကြောင်လေးရဲ့ပြောင်းမယ်ဒီကြောင်လေးရဲ့ညှော်လင်းချက်နဲ့ဝိုင်းလာနေတာကြောင်းတော့ရောင်းနေတာ350 350 330 380လေးလုံးစီးရဈေးခွက်နဲ့ကျွန်တော်ဈေးခွက်နဲ့ပေးရတာလေ။နောက်ဈေးခွက်ကောင်းတဲ့ချိန်ညရင်တော့1000ပေါ်ပေးမယ်။အာကိုလိုလိုချင်တဲ့ပေါ့နော်။အာငါ400ကက်ကက်ပေးမယ်။400ပေးမယ်။အမဈေးခွက်ကောင်းတဲ့ပြလာခဲ့ဥမာပြောတာ။ကျွန်တော်ကဒီရှင်းရတဲ့ဝယ်ပြီးတော့ဈေးခွက်ကောင်းတဲ့ချိန်1100ရဖို့တင်ရပါလိမ့်ခွာ။နောက်ကျွန်တော်ကယာနဲ့ရှိရင်းပြီးမှ100ရတော့ကျွန်တော်လည်းကြံမဝယ်ပေးနိုင်ပါ။နော်ဈေးခွက်ကောင်းတဲ့ချိန်ကျွန်တော်ပြန်လို့ဖို့တော့ကိုကျွန်တော်ကရှင်းရလေးရပေါ့။ကိုက်ရင်ရောရောင်းမှာမကိုက်လည်းမတတ်နိုင်ဘူးခွာ။ဒါတော့အကိုနဲ့တော့မဖြစ်သွားတာပေါ့နော်။ပြန်လည်းပြောမယ်ကိုဟိုတလောအခုအတိလေးအခုအတိပြောတယ်လေတစ်ထောင်လေးချက်ချော်နဲ့ပေါ်ပေါ်လေးနဲ့ဝဲဟိုဟာအရင်ရောက်တော့လေဒီကအများကြီးလာတယ်တိလာအားများကြီးရအားကိုတွေ့ရင်ပြောပြောကြောက်ချီလာပြပြောကောင်းကောင်းပြအားကြောက်ကအားကြောက်ကဟိုဟာရပါလား2005တော့ရောက်ပြီတော့2005ရပါတို့ပြောကျွန်တော်မင်းနေရလို့မင်းနေပြောတာနော်မင်းနေပြောတာနော်ဒီအပေါ်ရဲ့အတိပါဟိုတလောကျွန်တော်ထောင်ပေါ်ပေါ်တက်တော့ပေါ်နေရတဲ့ကြောင်လေးကျွန်တော်ပြောတဲ့2005ရသွားလဲဆိုတာကဒီကိုရီးယားတကယ်ချင်းတော့ပြောပြောရှင်ရှင်ရပြည်တာကျွန်တော်တို့ပြန်ပေးတယ်ရောက်လို့ရှင်းနေရအောင်သူတို့ကြည့်ရတော့ကြောက်လာတာနားလို့ဒီမျိုးလေးချင်းနဲ့အတက်ရှင်နေတာကလေးလုံးကတလုံးနှလုံးတုံးလုံးတလုံးတော့ရရင်မစိုးဘူးကတလုံးမှမရတော့မစိုးဘူးဟောင်းပိုင်းရမစီတိုင်းကျောင်းလာဒီပတ်စံနဲ့နောက်ကျောက်ဝင်လာရင်280ကျော်မြတ်သွားနိုင်တယ်။ကျောက်ကအဲ့ဒီလိုပါ။ဘုရား290တော့မလုပ်ပါနဲ့။အဝေးမကိုက်ရတော့နော်။နည်းတလုံးနဲ့လာကြတလုံးနဲ့တည့်သွား။ဘုရားဒီမှာ၄၅လုံးလာပြ၄၅လုံးစီး။ဈေးလည်းတက်ပြီးတော့မလည်းမတည်ဘူး။ဟေး။ကလေးပလာလေ။ဘာရခေါ်ရ။ဆယ်ပဲရမလား။ဆယ်ပဲ။ရဲဆက်ထွက်ထားတယ်။ဟိုမှလေးရက်ဆက်တယ်။အားကိုရတယ်ပြောတာရှယ်ပဲ။နားလေးပါသွားတယ်ဗျ။ကြော်လေးလာရတော့။စီးပြန်နေကြည့်ပြီးတော့နှလုံးချင်းကြည့်အောင်နှလုံးချင်းကြည့်အောင်။ Okay အဲ့ဒါဟိုလေးချက်ကြောက်မရနည်းနည်းအေးရှုံးမှရတော့ဗျ။အာအေးရှုံး။တော့လေအခုကျောင်းကမရောက်မေ့ညစ်ပလိုက်လေခင်ဗျာလေကျောင်းနေတယ်အာဘုရားရှင်းကားလေးစီးရလို့မစီးရဘူးအလုံးလို့အောက်ကိုပါလို့စီးရတယ်ကျောင်းကဘုရာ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 း
คุณน่ะตะเด็งเราจำเลยสุดแล้วกว่าดูว่าปุ๊บขึ้นแล้วดูดิโมเมียนปุ๊บโมเมียนโมเมียนโมเมียนโนพี่โมเมียนโมเมียนโนเอามาเลยโมเมียนโนเอามาเลยโกดูท้ายปุ๊บขึ้นแล้วล่ะกูပြင်းများရှိမှတတိယလောက်ကြာပြီပဲကျွန်တော်ရှိမှမကြောက်ဘူးကြကျွန်တော်ကပါဆန်နဲ့နဲ့ပဲယူတာနော်တော့တတိယနာပို့ရင်တန်းပါဆန်တော့ပါဆန်တော့ဖိုင်ရမှာ10ရက်ဆို25ပါဆန်ဟော10ရက်ဆို25 10ရက်ပို့ဆိုရင်တန်းပါဆန်ပါမယ်နော်တန်းပါဆန်ပါမယ်နော်ဖိုင်ရမှာ10ရက်ဆို25ပါဆန်ဟုတ်ကဲ့ဟုတ်ကဲ့ပါနော်10ရက်ဆို25ပါဆန်25ပါဆန်ဟာတိုင်းနဲ့10ရက်ကြာဆိုရင်15ပါဆန်နော်ဟာတိုင်းရောက်ဆိုရင်25ပါဆန်10ရက်ပို့ဆိုရင်တန်းပါဆန်တန်းပါဆက်တိန့်တရားပေါ်ဆိုရင်အဲ့ဒီလိုရှိရတော့ဘယ်တော့ပါဆက်နဲ့ရော့ရော့သွားတယ်အများကြီးရော့ရော့သွားတာဟေးစီထားတာ35ဝေခါဝေခါအရင်လေးဒါလေးပေးသေးလေးပြန်ပေးတာစူးစမ်းကြည့်ပါနော်ဒါပဲနှစ်ခါမြောက်ဖြစ်သွားပြီရအောင်စူးစမ်းပါနော်မရရင်တော့ဘိုင်ဘိုင်ကျင်နာဘောကိုရဟုတ်တယ်ရောင်းဒီဘွားတလုံးတော့ရောင်းပေးပါရောင်းပေးတင်နေတယ်သူလည်းရောင်းပေးကျင်နာဘောကိုရသူကတလုံးမဟုတ်ဘူးသူကအကုန်လုံးရောင်းပေးကျင်တာဒါပေမဲ့သူလည်းရောင်းပေးကျင်လို့ဖြစ်နိုင်တဲ့ဈေးမျိုးလို့စီးသွားကြတာပဲဒါပေမဲ့ပိုင်ရှင်ကမကြိုက်တာတော့မတက်နိုင်ဘူးလေကိုသူတို့အပြစ်တင်လို့မရဘွဲသားဆိုတာကတန်တမန်လိုပဲဟာနိုင်ငံတစ်ခုနဲ့တစ်ခုနဲ့စိတ်ဆက်ပေးတဲ့တန်တမန်တွေလိုပါပဲနော်ဘယ်60လောက်မင်းလည်းခုံမတက်ပေးရမှာကိုအချက်ပေးမယ်။ဟာဘူးဆက်ပေးနေလိုက်မယ်။ဘူးမပြီးလိုက်မယ်။တို့လည်းပြန်ထွက်လိုက်တာပေါ့ကြောင့်။အာရုံပြတ်ပါဘူး။ဘယ်လိုလဲ။ဘယ်လိုလဲ။ဘယ်လိုလဲ။ဒါကြည့်လိုက်ပါ။တို့ကတော့တို့လည်းအာရုံပြတ်တာဖိုင်နေပဲ။ဟုတ်။အားလား။ကြည့်ပြတာလေဟုတ်လားဟုတ်တယ်ပြေးပြတာဈေးတော့မပေးထားအောင်မကိုက်လို့ဈေးတော့ပေးမထားအောင်မကိုက်လို့ပါဘာလို့ဆက်ဘာလို့ခေါ်ပါလဲမင်းမခေါ်သေးခေါ်ပါလားဘာလို့ခေါ်ပါလဲတထောင်ရကျွန်တော်ညာပိုင်းပေးဘူးလေမရအောင်ဟုတ်တယ်လေညာပိုင်းပဲဟုတ်တယ်ညာပိုင်းပေးဘူးလေချောက်ကအပက်ပေါ့နော်မြင်ရတော့လက်ကောက်ခေါင်းလို့တော့ရတယ်ပတိလို့လက်ကောက်လို့ခေါင်းပါကြီးပေါ့ကျောက်စီတာကောင်းတယ်။ဟိုဘက်ဒီဘက်အပဲ့ကျောက်သားလေးလည်းမဆိုးရာပိုင်းတော့ကောင်းကောင်းကျွန်တော်ပေးထားတယ်။ပေးရလို့တော့မနော်။အမွေလေးခါဝိခါဆိုင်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 ဆိုတော့လေနော်ခေါင်းကအဲ့ဒါကြီးကားလေးပါဝိခါတရားတယ်မလားလေနော်ဝိခါတရားတယ်မလားလေပြီးတော့ဟိုဆက်ရှိရစဉ်ကကြိုင်းမလားလေနော်တရားတန်းတစ်လုံး250တရားတော့နောက်ထပ်ပြီးရင်130ပွဲလေးတင်းတစ်လုံးဒါလေးမလားလေ500စီမှာနီးနီးမလားလေနီးနီး500စီမှာ200ရမလားတနေ့ကဟိုတနေ့ကကျွန်တော်83တိန်းခွဲနဲ့အောင်လဲကြောက်ကတိထလာတယ်တိထလာတယ်ဒါလေးရအောင်ဘယ်လောက်ပေးထားလဲပေးသေးရှိလား250ဖြီးထားတယ်နော်ဒါလေး250ဖြီးထားတယ်လေကျွန်တော်200အောက်တော့ကြိုက်တယ်ဒါလေးတော့ချေးတယ်ကျွန်တော်ကြောက်ကမချေးဘူးနော်ကိုတို့မှတ်မိလားဟိုတနေ့ကလေ sorry 83နေ80ဝယ်ပြီး83နေဝယ်ရောင်းပေးတယ်နောက်တစ်ခုကသူ့ကို150မဖြတ်ခင်မှာဆေးလိုက်တဲ့အတွက်ကြောင့်150ဖြီးတာကိုမရောင်းမင်းနဲ့ဖြတ်သွားတဲ့ဖြတ်အောင်သွားတဲ့ကြောက်ကလေးအကြောက်ဆိုရင်900အောက်ကောင်းရရဆိုတာကြည့်တယ်နော်ဒီတဲ့အခွန်လာတယ်ဟုတ်ပါလားตัวเนเนอนาเลยมาတော့ပါเนเนเจเจတယ်လေးပါတယ်อนาเลยပါတယ်ကိုเจ้าก็อนาလုံပြီးล่ะตอนนี้งาได้ไปท่าละอ๋อชื่อเนาะงานี่ละได้ไปอ่ะล่ะอ๋อจริงมั้ยเนาะจริงจ้ะล่ะเรื่องอะไรป้าหมอเลยกูป้าหมอเลยလာပြောလေညီကြီးကက်ကက်အားလုံးညီကြီးအားလုံးညီကြီးအ
ချစ်ပဲကိုနော်ဘာတော့နင်းနေစီမယ်တာနေနေလေးရွှဲမနဆိုတော့200ပွဲ100ပေးထားတယ်ဒါအပေါ်မေးပေးမယ်2100တော့မမေးဘူးအခုလက်ထပ်ပေးထားတယ်ဟာကြည့်ပါဒါကြောင့်လေးကြည့်ပြီးကျွန်တော်ကြည့်ပြီးသွားရင်ပေါ့ဘို့လို့ညီမကိုကြည့်ခိုင်းတာဘာလို့လဲဆိုတော့သူကလည်းကျွန်တော်နဲ့တန်းလို့လုံနိုင်ကန်နိုင်အောင်လို့ပါကလေးတော့ဟမ်ဒါကြောင့်အဲသူ့ကိုကြည့်ခိုင်းနေအဲ့တော့ကျွန်တော်ပညာတင်မျိုးတကယ်ကိုယုံကြည်စိတ်ချတဲ့လူမျိုးကျွန်တော်ပြောတဲ့မျိုးခေါ်ပေးတယ်ကျွန်တော်ပေးမှလုံးဝညာလက်ရုပ်ပဲလေးဝင်ထားမှာပေါ့နော်ကျွန်တော်တက်တဲ့မြကျွန်တော်ကြည့်တဲ့မြကြောက်ကောင်းမနေမြအာရမှုကြည့်ပြီးတော့ပညာပေးမှာပေါ့နော်ပြီးရင် discount လုပ်မယ်သူနဲ့အဲ like ပေးတဲ့ချိန်ပဲဖြစ်ဖြစ်ဒီကြောက်ကိုဘယ်လိုမြင်လဲ like လုပ်နေတဲ့ချိန်တော့မှကျွန်တော်မင်းဘယ်လောက်မြင်လဲပေါ့ကျွန်တော်ဆိုရင်သူ့ကိုမေးတယ်နော်ဘလို့ညီမကိုခဏခဏမေးတယ်မေးရဆိုတော့ကကျွန်တော်အမြင်နဲ့ထက်တဲ့ကြောင်ပဲခေါ်ရတယ်ပေါ့နော်ယောက်ျားကျွန်တော်တို့ကနှစ်ယောက်လူလူပေါင်းပဲကျွန်တော်တို့လားအဲလောက်ရတာဆိုတော့လေလောက်ရတာဆိုတော့ကျွန်တော်တိတိမြလည်းသူတိခွင့်ရအောင်ကျွန်တော်တက်တက်မြလည်းကြောက်ပညာလည်းသူလည်းတက်အောင်နော်အဲ့လိုဆွဲခေါ်ရတွဲခေါ်ရတဘောပါအဲ့ဒီလိုပါအဲကြောအကိုတို့ကကြောက်ကကြည့်နေတဲ့ဘယ်ပြောက်သွားလဲဆိုဖြစ်မှာဆိုလို့ပါနော်ကျွန်တော်ဘေးမှာအဲ့ဒီလိုကြောက်ကြည့်ရတဲ့လူကတော့တကယ်ပညာအပြည့်ရမှာဗျာနော်2200ခေါ်ရပေးထားတယ်ကျွန်တော်ပေးထားတဲ့650တိတက်ပို့လာကလေးကဘယ်လောက်လဲ300ဝါကျေလာရာဦးရောင်တော့ဘယ်လားလေးချက်လာထိုင်ပါလားအဲ့ကျောင်းကဖြီးရောမလားဖြီးရပါလေဖြီးပါလားဖြီးရမှာကိုကြည့်တဝူးလဲလားဟုတ်ပါဘူးတဝူးလဲလားဒီလိုလဲဒါတဝူးဟောဒါပေါ့ဒီနှလုံးကနှလုံးပေါင်းပြီးရောကိုတို့ဘလားဖြစ်ရလို့ပြန်มาလဲနောက်ကြောက်တယ်လဲထောင်ကြောက်မကောက်တောင်ကြောက်ကစားကန့်ရင်ကြိုက်လို့ကျွန်တော်တို့လက်တွဲလို့ရတယ်ရှင်းရှင်းတော့ကိုကြည့်ရမှာကျွန်တော်လုပ်ငန်းဆိုတာကကိုဒီတလုံးနဲ့တရားပုံမြတ်သွားတဲ့နောက်ထပ်ထောင်ပိုင်းတောင်ပိုင်းတရားအမြဲယူဖို့အတွက်စဉ်းစားပါလေကျွန်တော်ကနားရလားအဲ့လိုရပါမှာအကြောက်ကိုဒီနှလုံးဒါရထားလိုက်ဒါရမတူရင်တော့ထားလိုက်ဒီနှလုံးရချင်တာပေါ့နော်ရချင်တဲ့ဆိုတာကသူဘလို့ရောင်းမလဲကိုတို့ဘလားနဲ့ရောင်းပေးနိုင်တယ်ပပပေါ့နော်အဲ့ဒါပါပါနောက်ကြောက်တယ်နောက်ရေရှည်အတွက်ကိုပါကြည့်ပြီးတော့ဘယ်လိုလုပ်ပေးမလဲမေးလိုက်သူကအခုတေးကြရကိုတို့ပါရှည်ရှည်တော့တိပါပါတိလားတိပါပါတိရင်ကျွန်တော်ဘယ်လိုလုပ်ပေးမလဲမေးလိုက်ကျွန်တော်လည်းတက်နိုင်တက်မယ်မတက်နိုင်ရင်ခါဖြီးလိုက်တော့မယ်နောက်တော့ပြတ်မီးရတယ်လေဒါ final ပဲလို့သိရအောင် final ပဲလို့သိရတယ်ဟုတ်လားအဲ့မေးကြတော့ခါလေး2000ဘယ်လိုလဲအဲ့တော့2100ဟုတ်ကုန်မရအောင်2200မရအောင်နော်ကျေးဇူးပါရှိခိုးကြောက်ကလေးပြပြကျေးဇူးပါမင်္ဂလာပဲနော်လုံးလုံးပေါ်တော့ပါဘာလို့အားရရောက်တာကျွန်တော်လည်းသူပြက်မေးခဲ့တယ်ဟုတ်ပါလားစီးနေတစ်ထောင်တစ်ထောင်စီးနေအဲ150နောက်တစ်ခွနဲ့စီးတော့220ဟာ220ကျွန်တော်ခေါ်လာလိုက်ပါခေါ်တော့ပါခေါ်တော့ဒီစင်းနဲ့ရောင်းမေးလို့ကိုတို့ကိုလိုက်ခိုင်မယ်ကိုတို့ခေါ်လာလို့ဖားခဲ့မှာဘာညာမို့ကြောက်လေးတွေရေမရှိရေမစိစားခိုင်းလို့ရရင်စိတ်လို့တက်လာတာပေးကျွန်တော်ဟုတ်တယ်ဟုတ်တယ်လက်ကြီးမဖြစ်သေးဘူးလက်ကြီးမဖြစ်သေးဘူးဆိုတာအမျက်မြရသေးဘူးကြာအရင်တော့မရောက်သေးဘူးဘာလို့ဆိုတော့သူကအိမ်ငန်းကပွဲကားကပေးရအောင်ပါနော်ပြီးဒါလေးကတော့လက်ကြီးဆိုမှလက်ကြီးတော့နည်းနည်းလေးပေါ့နည်းနည်းလေးပေါ့နော်ဘုံဘိုးပေးဖို့ဟိုတယ်ကပေါ့နော်အဲ့တော့ပဲရသေးတယ်ပေါ့နော်အဲ့ဒီလိုโอเคโอเคအဲ့တော့ပြီးအောင်ကွာ220ပေါ့လေဒါလေးရပေါ့လောက်အော်အရင်ရော150ဒါပြောရတယ်အရင်ရော159တိရှိရအရင်ချောင်းရင်မရောဟုတ်တယ်ကျွန်တော်တို့ကိုယ်ကကိုကြည့်ရင်အရင်က
哦，那我们今天变身三百块啊，那变身三，今天变身三百，今天变身三百，雷龙龙，他说，我说拿桂林那边，我说闽南街油站的闽南西，桂林的，我说今天嘞，今天闽南是等等的是，今天六几万，改一改吧，我说再见嘞，再见，再见。OK OK OK 吧，那 OK 吧，桂林 OK 吧，那。在家里要生产呀，你听到没个喇叭？过来没个喇叭？西亚国家尼姑，那边的尼姑嘞，那没个喇叭？家里头难改呢。家里要特别的爸爸使用个喇叭。雷电块，雷电块，那里批吧批吧，雷电块起码是五万多嘞，不能太贵了。啊，找一找特别的雷电哦。电机没呢？接着。谁晓得没有？哪里记住？谁晓得没有？家龙安路的路啊，谁晓得没有？谁在家里没有？别，不留表么嘞？么西西的，朝谁的？龙安的，我的安的路啊嘛？他来么该路啊？我那，啊，记住吧，记住。记没记没？阿龙记没没呀？这趟跑到的嘛，离雷龙不留表么嘞？谁哪里？好，哪个没没来？这趟没没来？好。好嘞，我们要给其他的拿手啊，都要不会啥，都要不会啥还叫嘛？这种等于这趟话嘞，那给特别的喏，哎喏，那给特别的呢，杨梅的嘛，第一个杨梅啊，第一个的嘛，第一个山西啊，没个喇叭，没个喇叭，那叫啊老百姓的啦，叫杨杨叫，喏，啊啦，那这种趟叫杨梅的第一个山西喏，你叫你吧，这种那趟话偏比较杨山来的，说的老板叫你吧。叫困难老板老板呢？你妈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 ，谁谁俩叫的也没样了。谁谁？叫什么？你说啥叫？等一下我叫人叫个李哥，家看不会啥不弄，莫的呀，半夜来要那李哥不会啥你呢？就那种怪对了，不弄或者了哇？困难老板老板就那话老老老，比如老年的你不生啊，不来年的。CIE 是比较的没有业务吧那马里马的不会的看妈妈带哭的马里不会的看妈妈带哭的哪里不到的
就是为了那个对面家的对面，就是。他就带了过来，拿着东西嘛，拿着。我两个关心的准了，不能进来，不能，不能，不能帮我不弄，不能，哎，他们嘞。关心，哎，我就拿着他一个关心，要不要？那边没有。就光讲关心啊，我这个。好了，多好好的嘛，这样了。那今朝够够好很了，不啦？今朝这个话的。哎，看，哎，就的，哎，就的。啊，你不拿嘞？你要拿的东西。给啊。要拿的。那我不要的，我叫他们拿五路。啊。我还没见拿的要的多少？他好没要是不？啊，要没啊？我要。这有点的，你看这点的喏。你给我要没啊？这给我点的。给你给我要没的叫，要的的话，困难老板老板要的叫。啊，不拿。要拿的东西。不拿。这样拿的，好像要不要？这样拿的就叫了。不拿嘛，别买嘞。要没有？要。哦，西边是标的，喏。这样俺在老西边，西边是标的，喏。叫你拿来。OK， 接住吧，咱去。这样二百米。好，别动了，别动了。给他等一等，他楼下吧嘞，明天他楼下嘛，我下吧。啊，叫他妈，叫他妈，把娃娃给留下呗。叫他妈把娃娃说啥？叫他妈把娃娃。三万呢？那他妈不是留下呗？本来跑来玩呢。咱们本来是有。跑那些的话，其他的不是那就那个变动啊了。那跑那些嘛，树树上来的嘛，树上来的。就那让我们那兰州的买多少？哦，就那个嘛，九三了，我那九三的嘛，过年的喊的了，过六月份嘞，进来了不贵啊？进来，就那让变生产的，就那个就那平常没进来没接吧，后来接都没有我呢。他的裤啊，裤这个叫他妈的穿，就那留不老几年的的，就那才多少年的吧？就那留没留嘛没无呀？就那留没有的嘛？可着可着，阿里要命嘛，来叫那看表表，等那龙龙表嘛，不等等啊，那样也不见我嘛，没我，那这个叫他妈死的去了。你等龙回来呗，等龙回来呢回来呗，可能也是要见，等那对嘛，等龙那龙，下叫回来，下叫下班见，都留着嘞。太你妈个，是看到龙嘛表咱不留，见嘛要，留嘛来叫他留啊，为啥不陪咱不留啊？喏，哎，妹妹一呢，看看一呢，养老下来，喏。哎，就叫他出来，就叫他出来。咱们叫他，叫他多来来呀，叫他，叫他里头有，我乖仔的，对呀的。叫他回来个三买的，不要说了，叫他摘个，阿里的来过，叫他摘个。妹妹呢，叫他买的给我，是阿里头有太平嘛？得老得老买呀呀，那老买呀呀，买下来外面吃啊，要买，过年啊要买，说的看哪家牛不呢？我叫他对面摘。嗯，他记不来。谁没干的？没你啊，没你啊，对吧？没你啊，没你啊，没你啊，姐，没你啊，没你啊，姐，我都喜欢他们姐，我都喜欢我姐，没你啊，对吧？都都来家一位，我跟你来家一位，没你啊，来家一位，没你啊，对吧？你谁都喜欢，我家也是最优雅嘛。那我找我的夫妻家，哪里谁的？叫个嘞，叫个姐，哪里谁的？你看哪叫的？叫个哪班？不拉嘞。都要备胎是不？备呀嘛，那你要说阿罗阿那是吧？这样的是，是嘛啦？这样的是是，下一点喏。这样的是。没呀没呀没呀，我没呀没厉害，对吧？我这我这都没回来呢，就这个，我就来江南就那的，不叫叫不呀？半江还要买嘛？当然要你们收的嘛，还留多少？还留多少？这样的是四百的，这样的是喏。哎，今朝杨梅来的老板嘞，没拿去的还叫嘞。今朝叫来给啥呗？今朝叫个没那么辛苦，没那么辛苦。这汤圆可能是伢子、女子，俺就说来给有要没来。俺就说把我那汤圆呀、豆汤圆呀，说俺俩都算了，俺就说了。今朝说叫个没那么辛苦，咱们老来没到，来给人留有有有几多了？哪里阿贝叫？哪里不来要么嘞？阿贝叫嘞？对面要摘的，哪里要摘的？阿贝嘛，那个阿贝嘛，
ာပေးမလို့ပါကျောင်းကလိုင်းမကိုက်ဘူးတော့နည်းနည်းကျွန်တော်တို့အဓိကဖြက်လို့ခေါင်းလို့ရတဲ့ကြောင်မျိုးကြိုက်တာတုံးတိန်တုံးတိန်ကိုတုံးတိန်ပေးလိုက်မယ်တုံးတိန်ဒါအားပေးကြအခုအားပေးတာကျောင်းကလိုင်းမကိုက်ဘူးစီးကြည့်လိုက်မယ်နော်ဒါလေးတုံးတိန်စီးမယ်တုံးတိန်စီးမယ်ဟုတ်ကဲ့ပါကိုရနေ့12တိန်နဲ့ရောက်ကြပါလားဟုတ်ပါပါဒီမှာဆက်ပြောရလေဟောညီမလေးဟာပထမက12တိန်းနဲ့ရောက်ပြီတယ်ညီမနော်12တိန်းလား12တိန်းလား12တိန်းဟော12တိန်းဒီလိုလုံးပဲပါလားဘလားလဲ900ကျော်တယ်900တော့မကိုက်တော့ဘူးတော့တားကနည်းနည်းရော့တော့ဗျနော်ဝင်သားမမီဘူးလေသူကအရှက်ဘဘူးလိုင်းအရှက်လိုင်းပဲတော့မှာ900တဲ့ပေးသိရှိလားပေးလို့ရလားတရားအောင်ကြိုက်တာအားနာလို့လေနော်တရားအောင်ဆိုဟုတ်ကဲ့တရားအောင်မပေးနဲ့တော့တရားအောင်မပေးနဲ့ဆိုကျွန်တော်ပေးလို့မရဘူးဒါကျောက်သမားတရားနဲ့တယောက်ကကျောက်သမားဆိုရင်တည်တယ်ဘူးမပေးနဲ့ဆိုတော့ပေးခွင့်မရှိဘူးပါကျွန်တော်နော်ဒါပေမဲ့သူကပေးကြည့်ပါဆိုရင်တော့ကျွန်တော်ကပေးခွင့်ရှိတယ်အာမနာစတန်ပေးလို့ရတယ်သူလည်းအာမနာစတန်ခေါ်လို့ရတယ်ဒါကျွန်တော်လည်းအာမနာစတန်ပေးလို့ရတယ်အဲ့လိုနားလည်းပေးပါအခါမှာ1500ခေါ်တဲ့ကျောက်ကိုကျွန်တော်တရားလည်းပေးပေးပါတရားငါပဲလေပြင်ပြပါနော်ကျွန်တော်လိုက်ခရမိတ်ဆွေတွေကဒီကြောက်ရဲ့လောကကိုနားမလည်တဲ့လူတွေကတော့ကျွန်တော်အပြစ်ဆိုရင်ဆိုလိုက်မယ်ဆဲလေခံခံရမှာပါနော်ကျွန်တော်ကကားလောကအိမ်ချမ်းမြေဈေးကွက်လိုမျိုးမတူဘူးဗျရွှေလောကလိုမျိုးမဟုတ်ဒေါ်လာဈေးကွက်မဟုတ်ဘူးဗျနော်တခြားကိုယ်တို့တိမ်မောင်းတောင်းရှိမှာကတော့တိမ်ရှိလုပ်တဲ့လုပ်ငန်းတွေနဲ့တော့ကျွန်တော်တို့ကြောက်ကမတူဘူးဗျဂျန်နာဖြစ်တဲ့တဲ့ကြောင့်သူကတန်ဖို့ဖြစ်မရအောင်သူ့အမြင်ကိုအမြင်ပေါ်မှာမူတည်ပြီးဈေးကွက်သွားတာပါနော်65ကျပ်တာဒါလေး65ကျပ်တာရှိပါတယ်တိမ်120ပါတရားပေးမရလားညီမညအောင်မပေးနဲ့ပြလေညအောင်ဆိုမပေးနဲ့တော့โอเคကျေးဇူးညီမကျေးဇူးပါကျေးဇူးပါကျေးဇူးခလေးက120ပြင်မာတော့ခွန်နာလေးတွေရောအတုံးနဲ့နာဝင်မဲ့နာရောပါတယ်ဒါပေမဲ့အနာတိုင်းကတော့အတုံးနဲ့မဝင်နိုင်ဘူးသူကကျွန်တော်တို့ကခွန်နာရှိတယ်အတုံးနဲ့ဝင်မဲ့ကျို့နာရှိတာမျိုးမျိုးရှိတာပါနော်အနေကြီးအနေမြင်အနေသေးပေါ့မျိုးမျိုးရှိတယ်ဒီကောင်ကတော့အပေါ်ကတော့အနာလိမ့်ပါတယ်တော်တော်ကြီးလိမ့်ပါအောက်ကတော့ပြင်မာတော့နေတဲ့အတိုင်းပဲအနာကျန်းတယ်များတယ်ဒါပေမဲ့အခုရှိတာကသူကဟိုဖြစ်တာအတုံးနဲ့ဒီဝင်မဲ့နာပါတယ်လို့အနာတိုင်းလည်းအတုံးနဲ့ဒီဝင်ဖို့ပေါ့နော်ခွန်နာပေါ့ခွန်နာလည်းရှိတာပါနော်ဒါလည်းတိန်း120ကျွန်တော်စီးပါတယ်65ကျပ်တာရှိတယ်နော်တဆဲပဲဗျာတဆဲအသားနဲ့မြင်တယ်ဗျာနော်ကျေးဇူးပါဒီလုံးလေးလက်တက်ရှင်နေရဗျာနော်အခုနဲ့အမင်္ဂလာဖြစ်ပြီအခုနဲ့အားအကြောင်းတက်ပြီးတော့ပျောက်သွားချာတော့ဒါလေးရလဲ3တိတ်ဒါလေးရလဲဒီကိုပဲဟုတ်ကဲ့သူကသိချက်တိထားပါတယ်ဒါများနဲ့ဆိုတော့လေနော်ကဲတော့ဒီဟာလေးလောက်ရဒီဟာလေးလောက်ရသူများရဲ့အမင်္ဂလာစီးပြီးဆိုတော့ဘုလို့လက်စီးအောင်နော်ဒါနဲ့ဒါနဲ့ဒီမို့ပါဒါနဲ့ဒါနဲ့ဘယ်လောက်လဲကျွန်တော်ဈေးတက်ကြည့်လိုက်မယ်နော်အော်ပေါင်းစီလိုက်ရလားလေးလုံးလုံးပေါင်းစီလိုက်ဘယ်ပေါင်းစီရရင်ရောအပေါင်းရောက်မှရမှာကြာရတယ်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 မရဘူးဆိုတော့ဟိုတန်းတူဦးစီဆိုတော့ကျွန်တော်ချက်မကြည့်တော့ဟုတ်ကဲ့နည်းနည်းလေးကျွန်တော်မိရတာဒါအမြင်ဆုံးတက်ပေးပါအမြင်ဆုံးစိတ်ကမှရှိတာအမြင်ဆုံးတက်ပေးတော့အမြင်ဆုံးတက်ပေးမယ်ကျွန်တော်စိတ်ထဲမှာကျွန်တော်တို့ကဒီကြောက်ကိုကြည့်တဲ့နောက်ဘယ်တော့ဆားပြီးတော့ဘယ်တော့ထိတက်မယ်ဆိုတာရှိပြီလားအာအလောင်းမကျွန်တော်တို့ကစိတ်ထဲမှာအမြင်ဆုံးမှပြီလားကျွန်တော်ပြောလို့အနှလုံးပေါင်း1 2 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 1 2
ကြည့်ပြီးတော့ဒီနေ့ကြည့်ကြမလို့တော့ချက်ပါဘူး။ဟောင်းနေရပါလားမဟုတ်ဘူး။ဟောင်းနေရ။ဟောင်းနေရကိုရေးဘလို့တိုးလဲတာအဲဒါလုံးကြီးတော့မတိုးတော့မလုံးလုံးမဲ့လို့ပြောလဲ။ဘိုးရတယ်တောင်းရတယ်စစ်တော့။ဟုတ်တယ်နောက်အဲ့ဒီဘုံကနောက်အဲ့ဒီလို
ြင်းပြဖြစ်တော့နော်။ဓာရဲတက်ပြီးဟိုမှာမြင်နေဈေးတက်ပြီးမှာကိုကိုကိုလေးဆိုတော့ဖြည့်မဲ့လုံးတော့မရှိသေးဘူးကျွန်တော်တက်ပြီးဦးမယ်မြင်နေရဲ့ဒီနှလုံးလဲတစ်လုံးစီပိုင်းရှင်မတွေ့ဘူးတစ်လုံးစီတက်ပြီးမယ်ဆက်တော့မပြောပြီကျွန်တော်လည်းမေးပြခုနခုနအခုဆိုရင်သိကြတယ်သူနောက်ကျဆိုကျွန်တော်ဈေးကောင်းပြီးတော့ဟုတ်လားကျွန်တော်လည်းဈေးဟိုနောက်ကျလေးတွေလည်းအခုရှာမှန်းရင်းနဲ့ရချင်တာဆောင်းမဟုတ်လေခွာဈေးကွက်လဲလူတွေရတယ်နော်ဒီကိုကျွန်တော်ရောက်လာဈေးကွက်ကရမ်းကောင်းတယ်ဟာတော့အာအဲ့တော့တဲ့ဒီကိုကျွန်တော်တောင်းကြရောင်းတော့တရက်တည်းကိုမကြည့်အောင်ဆိုရင်ထောင်ပိုင်းကြောက်အလုံး10လုံး15လုံးကြည့်ရတယ်ခုထောင်ပိုင်းကြောက်တစ်လုံးကြည့်ရမှာမလဲဘာလို့ကြာမထွက်ကြအောင်လဲဈေးကမကောင်းတော့ဘယ်မှမရအောင်ဟုတ်လားဒီလိုနော်တော်တော်ခါလေးကလက်ရှိတော့900 300ဆိုတော့နှလုံးပေါင်းကို1000ဖြတ်သွားမှာနှလုံးပေါင်းစီးရပါမယ်နော်ဒီတော့900ပါတော့စီးကြည့်တယ်ဒီတော့900ပါတော့စီးတယ်ဒီကတော့1050ဟွာလုံးလိုက်မှာပေါ့အဲဒီကောင်950စီးဒီကောင်ကဟိုပါပေါ့250ပေါ့တော်ပါတော့ဟိုကနည်းနည်းအညီလေးပါလို့မပါရင်ကို1000လည်းပေးချိုက်တယ်။ရှင်းပါပြီ။အညီလေးမြင်ရကိုလည်းမြင်ရပါပါ။ပို့ထားရတယ်ပါအညီလေးပါ။ဟုတ်တော့လေးရလောက်မှန်းတာမလောက်ပါနဲ့လို့အညီသေးရကြောင်းနေလို့ပြောတာကျွန်တော်လက်လာ။ဆွေးသွားလေးရတယ်။ကြည့်မယ်ကွယ်အကုန်ကြည့်ပေးမယ်ဒါလေးနော်ကြည့်ပေးမယ်ကြည့်ပေး။အဲ့လိုစီးပြလိုက်တာနော်ကိုဟိုကလေးကို900လောက်ပါလေကိုကျွန်တော်ကျွန်တော်ကြောက်တော့မကြည့်တော့ဘူးကိုကိုလေးမြင်တာလည်းကြည့်လိုက်တော့တာ။ကိုကောင်300ပဲကျွန်တော်ပြောတာ50ပဲတော့။ကျွန်တော်50တိုးပေးထားလေကို850 900ကျွန်တော်ကမလိုပါဘူးကဈေးခွက်နဲ့ဒါကျွန်တော်မိမိတလောက်တက်ပေးထားတာဒါမှမရလဲတဘောကိုဖြုတ်လိုက်တော့ကျွန်တော်လည်းပိုလေးဒီတစ်ခေါက်ပြောရစ조사ကြည့်လို့မရလဲအခုလိုလဲပြင်ပန်းနေလေနော်ဟိုနောက်ကြောက်လေးတွေလောက်ရအောင်ကျွန်တော်လည်းမှန်တော့လုံးလုံးနေတာဆိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါကိုဖိတ်လေးစီးရအမြင်တော့မှကြည့်လိုက်ပါခါလေးကျေးဇူးပါအရှင်ခါလေးမနေ့ကကြည့်ရတယ်ဈေးမကိုက်တာခါလေးဗတိလိုင်းကောင်းကောင်းသွားပြီဆိုတော့ကြည့်မနေ့ကမလားဘာလို့ပြောလဲ။အေးရှာမို့ကျွန်တော်ဈေးမကိုက်မနေ့ကကြည့်ရတယ်နော်။ကြည့်ပြီးသားလေးကြောက်လေးကကြည့်ပြီးသားလေးများတယ်နော်။အဲပွဲစားတာကကြောက်ပြောင်းလာတာကိုတို့ရှိမှကြောက်ကကြောက်ကကြောက်ကျွန်တော်ကိုလာပြတာများတယ်ဗျာ။နော်ကြောက်ကောင်းဆိုရင်တော်တော်များများကျွန်တော်တတိယပါတယ်နော်။အဲ့ဒီလိုမျိုးတတိယပေးတဲ့ပွဲစားညီကိုရေလဲတကယ်ကိုကျေးဇူးတင်ပါတယ်နော်။ဘယ်လိုများတာလဲကိုရ။ဟုတ်ပါတယ်။ဟာကိုပြောတော့50ဆိုရင်ရောင်းပါပြောရတာကြောက်က35ပေးတော့ပွာတယ်ဆိုတော့ဘယ်လိုလောက်အဲ့ဒါကိုရအောင်။ဘာကြီးရတယ်ကြီး။ဒါဆိုတော့ဘာကြီးရတော့ကျွန်တော်ပေးစစ်ပြန်ပေးထားတာတော့ကျွန်တော်ကိုမလည်ဘူးရဲ့။350ကျွန်တော်ပေးထားတယ်။350လည်းပေးထားတယ်ဆိုတော့50ပါတယ်။ဟုတ်လား။အဲ့ဒါတခြားလက်မှာနေပါဘူး။ဘာလေးဘလောက်လဲ50ပါ။တိမ်မရမလား။တိမ်မပေးဘူး။50ရောက်ဝေးပါ။50ရောက်ဝေးပါဆိုတော့။ဘာလို့ပေးထားတော့လဲ။အနာလေးပါလို့အနာပါလို့50တိုက်အဘလို့အနာမရအောင်ငါနေကြတယ်နော်ခေါ်တာသူကအရေးပန်းလေးလာတယ်ပန်းလေးလာတယ်ပေးလာပေးလာဟုတ်ကဲ့ဟုတ်ကဲ့ပါခါလေးနှစ်သိန်းစီအောင်ညီမပွဲထည့်ပြီပွဲမပါဘူးဗျပွဲမပါဘူးနော်ညနှစ်သိန်း